မင်္ဂလာပါကျွန်တော်စေတံကောက်ပါဒီနေ့ကျွန်တော်ပြောမယ့်အကြောင်းအရာလေးကတော့ဘယ် language ကိုလေ့လာမလဲပေါ့နော်ဒီဘယ် language ကိုလေ့လာမလဲဆိုတဲ့ကိစ္စရဲ့ကျွန်တော်များတော့ပြောပြပါတယ်ဒီအခြေခံပိုင်းပြီးွားရင်ဘာဆက်လုပ်မလဲရမယ်ဆိုတဲ့အကြောင်းကိုကျွန်တော်ပြောပြပါပြီဒါပေမဲ့ဘယ် language ကိုလေ့လာမလဲဘာကိုဆက်လုပ်ရမလဲပေါ့နော်ဒီဥမာထားပါတော့ basic တွေပြီးွားပြီဘယ်ကိုဆက်သွားမှန်းလဲကျွန်တော်ကတော့ဒီဘာလုပ်ချင်တာတားရပြီးရှိရပေါ့အဲ့မှာဆိုရင်ကျွန်တော်တို့ကလည်း framework တွေကလည်းအများကြီးပဲ language တွေကလည်းအများကြီးပဲဒီလောက်ရမဲ့ဟာရလည်းအများကြီးပဲပေါ့နော်အဲ့မှာဆိုရင်ကျွန်တော်တို့ပုံမှန်အဖြစ်ကတော့ကျွန်တော် recommend လုပ်တာကတော့နှစ်စဉ်နှစ်တိုင်းဒီ stack overflow ကနေပြီးတော့ survey လေးလုပ်ထားရှိရဲ့အခုဆို2022 survey ရရှိရဲ့ပေါ့နော်ပုံမှန်အဖြစ် stack overflow ကမီလာနေပြီးတော့ဂျွန်လတည်းမှာ survey ကောက်တယ် survey ကောက်ပြီးတော့အဲ့ result ကိုနှစ်ကုန်ကန်လေးလောက်မှလာပြီးဂျွန်လောက်မှထုတ်တယ်ပေါ့နော်ဒါ2022ကဟာပေါ့2022ကစာပေက2023မှာဒါ2022မှာတုံးခဲ့တဲ့ technology တွေ language တွေကြီးရဲ့တနည်းပြောရင်အဲ့ဟာ2023မှာအထိဆက်ရှိနေအောင်ပါဗောနော်2023မှာ change စီတွေကတော့2024မှာမြင်ရမှာပေါ့ okay ဒီစာပေတွေမှာဆိုရင်ကျွန်တော်ကဒီသူ့စာပေကောက်ထားတဲ့ developer ရေပေါ့နော်ဒီက professional developer တော်များများကတော့ bachelor degree ရထားကြတဲ့လူတွေများတယ် master degree ရထားတဲ့လူတွေရှိရပေါ့နော် PhD ရတော့ဗောနော်အနေပေါ့အဲ့ဒါက bachelor degree ရပြီးအလုပ်လုပ်နေကြတဲ့လူကများတယ်။နော် without ending ကရနေတယ်ပုံမှန်အဖြစ်ကတော့ပွဲရပြီးအလုပ်လုပ်ကြတဲ့လူများတယ်။ Okay ကြီးရအောင်ကုန်ဒီမှာက1 to 4 year 5 to 5 year ရှိရဲဒါရထားလိုက်ပါဒါဖြည့်ထားတဲ့ top captain country ပေါ့နော်အဓိကဖြည့်ရဲ country တွေထဲမှာဒီ country တွေပါတနည်းပြောရင်ဒီထက်က data တော်တော်များများကဒီနိုင်ငံက data တွေပို့ပြီးတော့အပေါ်မှာမူတည်ပြီးတော့ပြောတဲ့ data တွေပေါ့နော်ဟိုကျွန်တော်တို့အာရှာတို့ South East Asia နဲ့ကတော့ဒီဟာဒီအစာပေးက 100% လीမှန်မယ်လို့တော့မပြောနိုင်ဘူးပေါ့နော်ဒါပေမဲ့ဒီကဘာကြီးမှာဘာဖြစ်ပြက်နေလဲဘယ် language တွေကခေတ်စားနေလဲဘာတွေအေးကတူတုံများနေလဲဆိုတော့ကိုသိနိုင်လိမ့်မယ် Okay လက်ရှိမှာကျွန်တော်တို့မှာရှိရဟာက full stack developer ပုံများတယ် back end developer ဒီလောက်ရှိတယ်မှာ front end developer ဒီလောက်ရှိတယ်ဒါဘယ်လို developer ရှိတယ်လဲဆိုတဲ့ဟာကိုကြည့်လို့ရတယ် developer title တွေကဘာရှိတယ်လဲအတင်းတင်းပြောရင်တော့ဒီထဲမှာရှိရလို့ထင်ပါကိုကဘယ်လိုမျိုး developer လုပ်ချင်တာလဲ okay အဓိကတော့ database administrator ရှိတယ်ဒါက role တွေပေါ့ဒီ role တွေထဲမှာကြည့်တဲ့အတိုင်းကိုကဘယ်လိုမျိုး role လုပ်ချင်တာလဲဆိုတာအနည်းဆုံးတော့ကိုရဲ့ target လေးတော့မြင်သွားအောင်ပေါ့မာကိုဒီထဲမှာဟာဒီ engineering manager ဆိုတာဘာလဲမကြောက်ဘူးဆိုရင်တစ်ချက်လေးလာကြည့်ပါဘာလုပ်တဲ့ဟာလဲအဲ့လိုမျိုးပဲ DevOps specialist ဆိုတာဘာလဲမကြောက်ဘူးဆိုရင်လေ့လာကြည့်ပါအဲ့ထဲမှာကိုယ်ဘယ် role တွေလုပ်ချင်တာလဲเนาะဘယ်လိုမျိုးဟာတွေလုပ်ချင်တယ်ဆိုတော့မသိပါမှာပေါ့ Okay ဒါကတော့ခုနကပြောသလိုဒီ country ရဲ့အသင်းတွေပါဒီမှာဆိုရင်ကျွန်တော်ကြည့်ကြည့်အောင်စင်ကာပူဆိုရင်ဒီလောက်ပဲပါ 0.32% ပဲပါတယ်မြန်မာဆို 0.07% ပဲပါတယ်เนาะဟန်နက်တို့ဘာတူဖို့ပါဆက်မယ်ပါတယ်ဒီ data တွေအကုန်လုံးကဒီ South Asia ကိုတော့ဟိုတွားပြီးတော့ပြောမရဘူးပေါ့နော် South Asia ဘယ်တော့ပါရဲ့ percentage ကအရင်နေတယ်အဓိကများနေတဲ့ဟာကတော့ဒီ US batch ကိုပဲ country တွေကများပါ survey ကပေါ့အဓိကသူကောက်ထားတဲ့ survey တွေက Okay တော့သူစီအောင်ဒါနိုင်ငံကမှာ2022တုန်းကဘယ် language ကိုအများလဲဆိုပုံမှန်အဖြစ် JavaScript များတယ်ပုံမှန်ကျွန်တော် learning to code ကိုကျွန်တော်မကြည့်တော့ကျွန်တော်တို့ဒီ flight လေးလာလူတွေ Python လေးလာပေါ့ professional အဆင့်တွေမှာဆိုရင်တော့ JavaScript တက်တယ် HTML CSS တက်တယ် SQL တက်တယ် Python TypeScript တနည်းပြောရင်ဒီမှာစိတ်ဝင်စားဖို့ကောင်းတာကဒီ TypeScript လေးပါလာပါပေါ့နော်နောက်ပိုင်းမှာဒီ TypeScript ကလူသုံးများလာတယ်တကယ်လို့ web developer ဖြစ်ခင်တော့ကိုက node javascript ကိုလေ့လာပြင် typescript ပါတွဲလေ့လာတင်နေဆိုတော့ကျွန်တော်မြင်လာတယ်တလားဘယ်တော့ typescript လေးကသူကတုံးနေလူရဲ့ရှိလာပါဘောနော်ဘာကြောင့် typescript ကလူသုံးများရလဲဘာကြောင့် typescript ကဒီတက်လာရလဲဘောနော်အတုံးကနော်နောက် php ကတိတ်ပြီးမရှိဘူး php လက်စားရင် typescript ကပို့ပြီးများလာတယ်အဲ့တော့ဒီ javascript ကနေပြီး typescript ကိုနောက်ပိုင်းပြောင်းတင်တလားဘာကြောင့် typescript ကိုလူသုံးများလာရလဲဒါလေးကိုကကိုရှာဖတ်ထားနော်ဒီငါ typescript ကိုပြောင်းတင်လာပြောင်းတင်လာဆိုတဲ့အချက်ကိုတစ်တာပေါ့နော် javascript ကတနည်းပြောရင် developer လုပ်မယ်ဆိုရင်တော့ javascript ကတော့မဖြစ်မနေတက်ထားရမယ်ဆိုရဲ့တဘောတော့ရှိတယ် javascript ကအလုပ်ကင်များဆုံးပဲ node.js ဆိုပါဦးနဲ့ဆိုင်တယ် javascript ကလူသုံးများရယ်ပေါ့နော်မာကျွန်တော်ဒီထဲမှာဆိုရင်မာ go ဆိုရင်လူသိန်းတော်တော်နေတယ်မာဆိုရင်ကျွန်တော် switch တွေ 5.1% ပဲဒီ database ထဲမှာ switch ဖြစ်ရလို့ 5.1% ပဲပါတယ်
နော် stack overflow ဆိုတာက developer line ရဲ့လာပြီးတော့အဖြေတွေလာကြည့်ရနေရမေးခွန်းတွေလာမေးရနေရစာပေးဆိုရင်ဒီ developer ရဲ့ဖြေကြားချက်တွေကြောင့်အများကြီးဖြစ်တယ်ဆိုတော့ developer community ကိုတော့သွားပြီးတော့ affect ဖြစ်တယ်လက်ရှိ developer community နဲ့မှာဘယ်လိုတွေဘာလုပ်နေလဲဘယ်လောက်ထိသွားနေလဲဆိုတော့တွေ့နိုင်တယ်မှာ PHP ဆိုရင် 21% ပဲရှိတယ်တူလားတနည်းပြောရင် PHP ရဲ့ popularity ကကျနေရပေါ့နော်ကျရင် JavaScript popularity ကအရန်တက်နေတယ်တနည်းပြောရင်တော့ကျွန်တော်တို့က Node.js page ရာနေ Node.js ပြောင်းတင်တလား web deployment သွားမယ်ဆိုရင်ကျွန်တော်စဉ်းစားရမယ်အဲ့လိုမျိုးပဲကျွန်တော်အခုမှစလေလာမယ်ဘယ်လေးလာခွင့်ယူလေးလာမယ်ဆိုရင်တကြ JavaScript ကိုလေးလာနော် JavaScript ရဲ့ TypeScript ကိုလေးလာရမယ် HTML CSS လေးလာရမယ် SQL လေးလာရမယ် Python ကိုတက်လာတာကသူကတော့အဓိက machine learning နဲ့မှ Python နဲ့သုံးတာဖြစ်တဲ့အတွက်ကြောင့် Python လူသုံးများလာတယ် Java တို့ C# တို့ကတော့လူသုံးများနေသေးပဲတော့ popular ဖြစ်နေမှာနော်မ11ဒီဥစားလေးဟေးရတော့ကောင်းတယ်ကျွန်တော်ဘယ်လိုကိုယ့်ရဲ့ language ကိုကိုကြိုက်သလားပေါ့မ task script ဆိုတော့ကောင်းတယ်တလား task script ဆိုရင်ကျွန်တော် task script ကိုလေ့လာနေတဲ့အတန်းမှာကြောက် task script ကိုလူတော်များကြိုက်ကြတယ် subdirectory ဖာဆိုင်ကကြိုက်ကြတယ်ကျွန်တော်တို့ဒီမှာဆိုရင် switch ကိုလည်းကျွန်တော်ကြိုက်ကြတယ်သူကများရယ်ပေါ့ 62% JavaScript ဆိုလည်းများတင်းပြောရင်ကျွန်တော် type JavaScript ကိုလေ့လာနေရင် type script ပါလေ့လာတင်နေရယ်ပေါ့နော်အဲ့ဒီမှာဆိုရင်ကျွန်တော်တို့ကြည့်ကြည့်အောင်ကျွန်တော် PHP ဆိုရင်တလားကိုသုံးနေ language ကိုမကြိုက်တဲ့လူကပိုများတယ်ကြိုက်တဲ့လူတက်မကြိုက်တဲ့လူကပုံများနေရပေါ့နော်အဲ့တော့ကျွန်တော် PHP ကနေပြီးတော့ဒီလေ့လာခြင်းမယ်ဆိုရင်ကျွန်တော်တို့ကဒီ TypeScript တို့ဘာတို့ကိုကြော်ပြီးတော့ဟာပြောင်းပြီးတော့လေ့လာတင်တယ်ပေါ့နော်ဒီနှစ်ထဲမှာပေါ့အဲ့လိုမျိုး database ကတော့ခုနကကျွန်တော်တို့သိထားပြီးသားလို့ပဲအာဒီမှာဆိုရင်ကျွန်တော် database ကလည်းဆိုရင်ကျွန်တော်နောက်မှကျွန်တော် database ကမ database ကဆိုရင်ကျွန်တော်ကြည့်ထားပြီးတဲ့အတိုင်း PostgreSQL နဲ့ MySQL ဒါတော့ဘာမှမပြောင်းလဲဘူးဒီမှာဆို MongoDB ကတော့ whole of debug log မှာရှင်းနေတယ်နော် 28% ပဲရှိရယ်နော် database ကိုစလေးလာမယ်ဆိုရင် MySQL ကိုမဖြစ်မနေလေးလာမယ် postgres ကိုလေးလာမယ်တကယ်လို့အဒီက .NET တမားတာဖြစ်ခဲ့ရင်နော် SQLite ကို Microsoft SQL Server ကိုလေးလာရမယ်ပေါ့ဒါကတော့တမေကြဘာမှပြောင်းလဲထွေတူးမရှိဘူး MongoDB သုံးတဲ့လူတော့ရှိရယ်နည်းနည်းတော့နေတယ် MariaDB ကလည်းမတက်လာသေးဘူးဒါရီကနေတယ်ပေါ့နော်တနည်းပြောရင် database ကိုအခုမှစလေးလာမယ်ဆိုရင်စလေးလာမယ်ပေါ့နော်စလေးလာမယ်ဆိုရင် MySQL ကိုမဖြစ်မနေလေ့လာမယ်နော်အခုစလေးလာရလို့ MySQL ကိုလေ့လာကြတယ် MongoDB ကိုလေ့လာကြတာတွေ့ရတယ်နော်အဲ့တော့စလေးလာမယ်ဆိုရင် MySQL ကိုမဖြစ်မနေလေ့လာဖို့လိုတယ် Okay အဲ့ဒီမှာ Okay language ပြင်ကျွန်တော်တို့ database မှာဆိုလဲကြည့်မှာ postgres ကိုလူတိုင်းကြကြတယ် MongoDB လည်းကြကြတယ်ရှိရပေါ့နော် MySQL ဆိုလဲ 51% ဆိုတော့ဟုတ်ပြီဒါကတော့ကျွန်တော်လက်ရှိ cloud ပေါ့နော်ကျွန်တော်ဘယ် cloud တော့အောင်မှာလဲငါတို့ကဟို Microsoft Azure တော့မလား AWS တော့မလား Durant က AWS တော့နဲ့ Microsoft တော့နဲ့ Google ကတတရာပဲရှိရဲဒါကတော့ပုံမှန်ပဲအဲအဲ့ထက်ကပုံမှန်အပြည့်အခုချိန်မှာစလေ့လာမယ်ဆိုရင် cloud လေ့လာမယ်ဆိုရင်တော့ကျွန်တော်က AWS ကို recommend ပေးတယ် Run ကတော့ AWS Durant က AWS ကိုလေ့လာခြင်းနဲ့ Google cloud ကို second ပေးတယ် personal ကအများကြီးကွာတယ် Okay ဒါ web framework web framework မှာဆိုရင်ဒီကျွန်တော်တို့တွေက the most popular technology မှာကြည့်ကြည့်အောင် database py မှာ cloud မှာဆိုရင်ကျွန်တော်တို့ကလက်ရှိမှာ AWS ကိုလေ့လာကြဖို့ခုနကပြောလို့ AWS ရဲ့ Microsoft ရဲ့ Google ရဲ့ကပါထားပြီးတော့ web framework မှာကျွန်တော်ကြည့်เนาะလေ့လာနေတဲ့လူတွေရော professional တွေရောကျွန်တော်က Node.js နဲ့ React.js ကိုရောက်နေတယ်တကယ်လို့ကိုကဒါ web theme မှာရောက်နေပြီဆိုရင် web framework တွေကလုပ်ပြင်ပြီဆိုရင်Node.js ကိုပြောင်းဖို့ဒီနှစ်ထဲမှာပြောင်းဖို့စဉ်းစားတင်တယ်။ Wireless ဆိုတော့တော်တော်များများက Node.js ကိုလုပ်နေတယ်။ Express ကိုတုံးကြတယ်။ဒါ Node.js လုပ်နေပြီဆိုရင်တော့ Express ကိုမဖြစ်မနေလေ့လာဖို့လိုတယ်။နော်။တနည်းပြောရင် Vue နဲ့ React မှာဆိုရင် React ကတော့လူပုံများတယ်။တနည်းပြောရင်လူသုံးပုံများတယ်ပေါ့နော် React ကဒီ changes ကိုဖြစ်တာပေါ့နည်းနည်းစောင့်အောင်ပဲပေါ့နော်။တကယ်လို့ Vue က Vue ထက်ဆိုင် Next.js ကလည်းလူသုံးများလာ။ဒီနှစ်မှာဆိုရင်တော့ Next.js ပို့ပြီးလူသုံးများလာနိုင်မယ်။ Next.js framework မပြေရှိမှာဆိုရင်လာပဲဖြစ်တယ်လာပဲ framework ကလူသုံးများနေသေးပဲဟိုဒီလာပဲနဲ့ express မှာဆိုရင် express ကတော့လူသုံးပို့ပြီးတော့များရယ်ပေါ့နော်သုံးရဲ့ technology ကပို့များရယ်ဆိုတော့ဒီနောက်ပိုင်းမှာ express ကိုလာပဲဓမ္မကြီးလည်းအချိန်ပြေးရင် typescript ကိုလေ့လာမယ် express ကိုလေ့လာလို့ရတယ်ကျွန်တော်သုံးနေနောက်ထပ် framework ကdano ကလုံးဝအောက်ရောက်နေတယ်ဒီထက်မှကျွန်တော် nest လည်းမပါဘူး nest nest ဆိုတဲ့ frameworkဟုတ်တယ် nest မှာပါလားကျွန်တော်တော့ nest.js ကတော်တော်ကောင်းတယ်ဒီထဲမှာမလုပ်မပါလဲအောင်မသိဘူးเนาะ landing code ထဲမှာလည်း nest မှာပါလားအောင် okay
ဒီမှာကျက် fitness ကလုံးဝအဟိုးအောက်မှာပဲတင်းပြီးရင်တော့ Node.js ကိုတော့မဖြစ်မနေလေ့လာဖို့လိုတယ်ပေါ့နော်ဒီ web ကိုလုပ်မယ်ဆိုရင်လည်းဒါကတော့ဒီ .net ကိုတုံးတယ်ဒါကြီးကတော့တည်ထားလိုက်လည်းရတယ်ဟိုဒါ2ဆွေပေါ့နော်ဘယ်2ဆွေတုံးတယ်လဲမဆိုရင် ambient package တို့ docker တို့တုံးတယ်ဒါကြီးက okay မဆိုရင် editor မဆိုရင် physical studio ကိုဒါဖြည့်လို့ပြောစရာမလိုဘူးဒီမှာကျွန်တော်တစ်ချက်တည်းထားမိရပါလေကျွန်တော်အခုကြည့်ကြည့်တိုင်း Microsoft ကဒီ coding level မှာအများကြီးကိုပိုင်ဆိုင်လာတာတွေ့ရဲ့ဟိုမှာ Visual Studio ရှိတယ် Visual Studio code ရှိတယ် .net ရေးမယ်ဆို Visual Studio နဲ့ရေးကြတယ်ဟိုဟာတခြားလူတွေကတော့ Visual Studio code လို့လဲ code တုံးတယ် Flutter ပဲတုံးတုံး web ပဲတုံးတော့ကျွန်တော် code တုံးတယ်เนาะဒါဆိုရင်တနည်းပြော ID Locker က Microsoft လက်ထက်မှာเนาะမာဒါဆိုရင် .net core ကိုနောက်ပိုင်းသုံးလာကြတယ်အဲ့တော့ ID ရတဲ့ Visual Studio သုံးလာကြတယ် .net core ကတဖြည်းဖြည်းဒူသုံးပြန်ပြီးတော့ပြန်တက်လာတယ်ပေါ့နော် .net core ကသူက Linux server မှာလည်း run လို့ရတယ်ဆိုတော့တော်တော်လေးအဆင်ပြေတော့ဒူသုံးတက်လာတယ်ဒါပေမဲ့အဲ့ဒီကလူသုံးနောက်တစ်ချက်က GitHub ဒူတိုင်းသုံးနေ GitHub ဒီ GitHub ကြီးကဒီ Microsoft ပိုင်းနာเนาะ editor ကလည်း Microsoft repo ကလည်း Microsoft တော့သူတို့မှာနောက်ထပ်လာဖို့ကဒီ server ဘိုင်းတွေကိုသူတို့နောက် cloud ဘက်မှာလည်း Microsoft ပါရှိတယ်ဆို Azure cloud တွေရှိတယ်။နောက်ပြီးတော့ဒီ .net ကိုကလည်း server ကိုလို့ Linux တွေမှာ run လုပ်ရအောင်လုပ်တယ်ဆိုတော့တဖြည်းဖြည်း Microsoft က developer တွေကို developer ရဲ့ tool တွေတော်တော်များ Microsoft ပိုင်တာဖြစ်နေတယ်။ဒါလေးကိုနည်းနည်းတော့တည်ထားဖို့ကောင်းတယ်။ဟိုအခု developer တွေက focus ကတဖြည်းဖြည်းက Microsoft tool တွေကိုတဖြည်းဖြည်းအသားကျလာတယ်ပေါ့နော်။တဖြည်းအသားကျလာပြီဆိုတဲ့သဘောတော့ဖြစ်နေတယ်ပေါ့နော်။ဒီမြန် developer log ကမှဆိုရင် app ဆိုရင် iOS scope ပဲရှိတယ်ချင်းချင်းပဲ scope ပဲရှိရယ်ဒီ scope ကလည်း app အတွက်ရေးဖို့ပဲရှိရယ်အခုဆိုရင်ကျွန်တော် flutter ရေးရဆိုရင် visual studio code နဲ့ရေးတယ်နောက်ပြီး github မှာ code ရဲ့ repo ကိုသွားတင်တယ်เนาะ okay ဒီနေ့ပြောရင် microsoft ကတော့ဒီ developer တွေကိုနောက်ပိုင်းတော်တော်လွှမ်းမိုးတာနိုင်လိမ့်မယ်လို့ကျွန်တော်မြင်တယ်ပေါ့เนาะโอเคဒါကြီးကတော့ကျွန်တော် project management ကတော့ထုံးစံတိုင်း Java သုံးကြတယ်။တင်းပြောရင်ကျွန်တော် Java ကိုဟိုဘယ်သူကမကြိုက်ဘူးလေပြောပြောကျွန်တော်နိုင်ငံတကာနဲ့တွေ့လို့မှာဆိုရင်တော့ Java ကိုတည်ထားမှရမယ်။ Java ကဘယ်လိုမျိုးလုပ်နေကြလဲဒီဟာကဘာကြီးလဲဒီ project management ကဘာလုပ်တာလဲမှနောက်ပိုင်းမှာ Notion ဒီဟာလေးကတစ်ချက်စမ်းတယ်။ Notion က project management တူမဟုတ်ပေမဲ့လူသုံးတော်တော်များတယ်။တင်းပြောရင်နောက်ပိုင်းမှာတက်လာတယ်ပေါ့နော်တက်လာပြီသူသုံးများဒီချက်တွေကတော်တော်ထူးဆန်းတယ်ဟို project management သူ့ဘုံမှာနောက်ပိုင်း project management အနေနဲ့သုံးတာတော်တော်ထူးဆန်းတယ် Asana ရှိရဲ့ ClickUp ရှိတယ် Microsoft Planner ရှိတယ်ဒီကတော့သူတို့သုံးနေတာ Jira ကိုသုံးတယ်အဲ့တော့ကျွန်တော်တို့က international company နဲ့အလုပ်လုပ်မယ်ဆိုရင်မဖြစ်မနေဒါကြီးတည်ထားဖို့လိုတယ်ဒီဟာကိုမသိဘဲနဲ့ကျွန်တော်တို့ကလက်တွေ့လုပ်ငန်းဝင်မှာဝင်တဲ့အခါမှာပြဿနာနည်းနည်းရှိနိုင်တယ်ပေါ့နော်ပြန်လည်တာနေရမှာပေါ့ဒါကဒီမှာဆိုရင်တော့အကုန်လုံးက Zoom တော့ Slack ကိုသုံးတယ် Zoom ကိုသုံးတယ်ကြည့်ခုနကကျွန်တော်ခုနကပြောသလိုပဲကုတ် level တွေမှာကျွန်တော် Visual Studio code ရှိသလိုဒီဘက်ဟိုမှာမှာလဲ slack ထက်စား Microsoft တင်းဖြစ်လာသလားတင်းမြော developer တွေတုံးနေတဲ့ဟာတွေက slack တုံးနေနောက်ပိုင်း Microsoft တင်းကိုတုံးလာတယ်တင်းကဘာမှ percentage မကွာတော့เนาะဒါ landing ကိုလုပ်တဲ့ခါမှာ zoom တုံးတာမဆန်းဘူးသာတင်းတဲ့အနေနဲ့ဒီဟာမှာကြာတကယ်လက်တွေ့လုပ်ငန်းဝင်လုပ်တဲ့ခါမှာ slack ပြန် Microsoft တင်းနေမှာ Microsoft တင်းလေးတက်လာတယ်တင်းပြောတဖြည်းဖြည်း Microsoft က developer တွေတုံးတဲ့ဒူတိုင်းလို့လို့က Microsoft ရဲ့ product တွေပါနေတာတွေ့လာရတယ် operating system မှာတော့ဟုတ်တယ် Microsoft က Windows ကများနေတော့မယ်ဒါကတော့လက်ခံတယ်ဟောเนาะ professional use မှာတော့ထုံးစံနိုင်မယ်ဒီ Windows ကဒီလောက်ရှိပေါ့ထားလိုက်ပါတော့ဒါတော့ခုနကကျွန်တော်တို့က language ကိုကြိုက်တဲ့အခါမှာ TypeScript ကို language ကြိုက်တာရှိတယ်လူတော်များများဗာလိလာခြင်းနဲ့ဆိုတော့ Rust ကိုလေ့လာဖို့စဉ်းစားကြတယ် Python TypeScript TypeScript လေ့လာဖို့စဉ်းစားကြရတယ် Go လေ့လာဖို့စဉ်းစားကြရတယ်เนาะခုနကကျွန်တော်တို့ကြည့်ကြ most popular technology တွေမှာကျွန်တော် Go ကိုပြန်တော့ပြန်ရှာကြည့်ရင်တော့ Go ကတော်တော်လေးအောက်ကျတယ်လူကသူက popular လောက်ဖြစ်တယ်ဒါပေမဲ့လူကအဲ့လောက်ထိအသုံးများတဲ့အထင်မှာတော့မရှိသေးဘူးပေါ့နော် Go ကတော့အဲ့တော့ Go ရဲ့စာရင်အခုမှလေ့လာမယ့်လူတွေဆိုရင် JavaScript တို့ TypeScript ကိုလေ့လာထားတာပိုပြီးအဆင်ပြေတယ်ဒါဆိုရင် database ဆိုရင်ခုနကပြောတော့ Postgres တို့ Redis ကိုလေ့လာထားတင်တယ်အကြည့်နော် one ထဲမှာ Postgres ရှိတယ် MongoDB MongoDB ကိုလည်း Node.js တို့သုံးပြီးဆိုတော့ MongoDB ကိုလေ့လာထားတော့ပိုကောင်းတာပေါ့okay that two state မှာဒါ one တက်နဲ့ဟိုပါပေါ့
ဒါဆိုရင်ကြည့်လိုက်ရင် professional developer ကကျွန်တော်ပြီးပြီနှမတွေကဒီเนาะ HTML CSS လေးလာဝင်ခြင်းနဲ့တို့ဒီ JavaScript ကိုသွားခြင်းနဲ့လို့ရှိရဲ့လို့ဒီမျိုးကြီးရှိရဲ့တူလားကျွန်တော် JavaScript မှာကြည့်ကြတာ JavaScript မှာထူတာထူစမ်းတာက JavaScript တမား JavaScript မှာပဲဆက်နေမယ်ဆိုတာပဲဒီလိုကြီးရှိရဲ့ပြီးပြီမှာじゃပြီးပြီနှမပြီးပြီမှာပဲဆက်နေခြင်းနဲ့ဆိုရဲ့ဟာဆင်မမပြထားဘူးနော်ဒါလေးကကျွန်တော်ထူးသန်းတယ်ဒီလိုမဲ့ task script တမားကိုကြောင်း task script တမားကလည်း task script ထဲမှာနေကျင်တဲ့လူကြီးရှိတယ် task script ကရောတခြား language လေးလာကျင် JavaScript လေးလာရင် task script လေးလာမယ် task script လေးလာ JavaScript လေးလာကျင်တာပေါ့နော်ဒီလို report လေးကတော့ကောင်းတယ်ပုံမှန်အပြည့်ကျွန်တော်တို့ပုံမှန်နှစ်တင်တဲ့အတိုင်းထွက်တိုင်းကျွန်တော်တို့ကြည့်တင်တယ်ဒါမှမဟုတ်ကျွန်တော်ကဒီ bad technology လုပ်နေတယ်ကိုသွားမယ့် technology ကမှန်သလားဒီအောင်ဆိုကြည့် expert တမားရဲ့ expert ထဲမှာနေမယ်ဆိုဒီ node တမားရဲ့ node တွေမှာနေတနည်းပြောရင်ဒီ expert js နဲ့ node.js နဲ့ကိုတွဲတုံးထားပါတော့ next.js နဲ့ဟိုကနေကလိလာခြင်းနဲ့လူကြီးတော့ရှိတယ်။တင်းပြောရင်တော့ node.js လောက်လာပြီဆိုရင်ဒါရဲ့ express.js လေးတက်လာမဖြစ်မနေလိလာမှာပဲပေါ့နော်။ okay နောက်တစ်ချက်ကဒီမှာ topping technology okay ကျွန်တော်တို့ကဒီ data ကခုနကပြောနိုင်ငံပေါင်းစုံက data ဖြစ်တဲ့အတွက်ကြောင့်ဒီတန်တား US data လည်းမဟုတ်လို့နိုင်ငံကလုံးရဲ့ average data ဖြစ်နေတယ်။အဲ့တော့ဒီ salary ကနိုင်ငံတကာမှာရှိရတဲ့ပုံမှာ average ဆိုတော့ဒီ salary ရောမှန်လို့မရပေမဲ့ average ကိုကြည့်လို့ရတာပေါ့နော် programming language မှာဆိုရင်ကိုကဘယ်လာခဘယ်လောက်လာခလို့ရနေလာခမောင်ပို့သေးပြီးတော့ programming language လေးလာလို့ရတယ် popular ဖြစ်တာမဟုတ်ချင်းတင်းနည်းပြောရရင်မှကြည့်ပါအောင်အာ cluster တို့ ruby တို့ဆိုရင်လာခကောင်းတယ်တွေ့တယ် scale လာလို့ဆိုလာခကောင်းတယ်ပေါ့နော် go ဆိုလည်းလာခကောင်းတယ်ကျွန်တော်မှာ objective c ဆိုရင်ထားပါကျွန်တော်မှာ php တမားကြည့်ရအောင်ပေါ့နော်အာ php ဆိုဟိုအောင်ဆုံးမှာ flat တို့ data တို့ဆိုရင်ဟိုအောင်ဆုံးရောက်နေတယ်တလားသူတို့လက်ခတွေကတော်နေတယ်ပေါ့နော်ဒီတခြားလူရင်စမ်း JavaScript ဆိုရင်တော့ဒီလောက်ပဲရှိတယ်။တနည်းပြောရင်တော့တုံးတဲ့လူများလေလေ U တုံးတဲ့ developer များလေလေလူတွေများလေလေလက်ခအနေလေလေပေါ့နော်မှာ complain လို့ပါလို့ဆိုရင်လက်ခကောင်းတယ်။ဒီလက်ခကောင်းဖို့ကတော့ဒီဟာဆိုရင်လူသုံးတာနေလေလေသူက resource နေတယ်အလုပ်လည်းရှာတယ်လက်ခလည်းကောင်းတယ်ပေါ့။အဲ့တော့ဒီထဲမှာဆိုရင်ကြည့်အောင်ကျွန်တော်တစ်ချက်လက်ခတစ်ချက်မှာဖြာပါဦး topic เนี่ยมา java ပဲရပါတယ်ဒီထဲမှာ java မှာ java ကဒီလောက်လောက်တူလား java ဒီအောက်မှာရှိနေ java script ကဒီဘက်မှာရှိနေအဲ့ဒါကြောင့်ကိုကဘယ်လားလာကလိုချင်တယ်လဲတော့ဒါကကောင်းပြီမဲ့လဲဒါအလုတ်ကန်ရရှာတယ်အဲ့ဒါကိုသတိထားဖို့လိုတယ်လာကကောင်းတိုင်းလဲအလုတ်ကန်ပေါ်တာမဟုတ်ဘူးဒီလိုမျိုးလာကဒီတက်တာနေဆိုတော့သတိပြောရင်ဒါအလုတ်ကန်နေပေါ်နေတဲ့ဟာရယ်ပေါ့နော်အလုတ်ကန်ပေါ်လို့ဒီလာကနေတာပေါ့ developer များတာအဲ့မို့ database မှာဆိုလဲဒီမှာ cost တူပြီးတော့ဆိုရင်ဒါမတုံးကြရဟာလေပေါ့လူတိတ်လူသုံးတာနည်းတယ်ပေါ့လူသုံးတာနည်းတော့ဒီတုံးတက်တဲ့လူကလာခပူပေးရတယ်ပူကောင်းတာပေါ့ normal sequence ဆိုရင်ဒါအနည်းဆုံးဖြစ်တယ်နော် firebase ရဲ့အတိုင်းကတော့ database တွေလို့ဆိုလို့မရပါဘူးနော် database ဆို database ပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီမှာ firebase ကပြီးထား limit တိုင်းပဲကျွန်တော်လုပ်ရတဲ့ဘောရှိတာပေါ့ကိုယ်ပိုင် server နဲ့ထောင်ပြီးတော့တွဲလို့ရတဲ့ဘောတော့မရှိဘူးပေါ့ my sequence ဆိုရှိတယ်ဒါ DynamoDB DynamoDB ဆိုလာကောက်ကောင်တာတွေ့တယ်နော်တင်းပြောရင် address က DynamoDB ဆိုရင် DynamoDB တက်ထားရင်လာကောက်ကောင်တယ်မှာ database တမလုပ်မယ်ဆိုရင် DynamoDB တော့မဖြစ်မနေတက်ထားဖို့လိုတယ်ပေါ့ address ကြီးရယ် collocation collocation address ဟာပို့ပြီးတော့ကောင်းနေရပေါ့နော် web framework မှာဆိုရင်ကြည့်ကြည့်အောင်မှာ ruby on rails တမတွေကကျွန်တော် ruby on rails ကဘယ်လိုပဲဖြစ်ဖြစ်လက်ရှိမှာဒီစာပေးရဆိုရင် ruby on rails တမရကျွန်တော်တို့ဒီလာဘတမားရဲ့ထက်ဆိုင်လာကပိုကောင်းတယ်လာဘတမားရဲ့ဆိုင်အများကြီးလာဘကောင်းတယ် ruby on rails တမားတွေကနော်အဲ့လိုမျိုးဒင်နိုကလည်းလာကပိုကောင်းတယ်ခါကျွန်တော်ထားပါကျွန်တော်ဒီမှာဆိုရင် react တော့ပါဆိုရင်မကြည့် node.js express okay နော်ဒါဆိုသူတို့ဒီစာပေးမှာဆိုရင်ဘာကြီးကြည့်လို့ရလဲဆိုတော့ကျွန်တော်တို့တွေရဲ့ every salary ကဘယ်လောက်ရှိတယ်လဲပေါ့နော်ကျွန်တော်တို့ရေဘယ် language ကိုလေ့လာရင်တော့လာကဘယ်လောက်ရနိုင်လဲဆိုတာမှန်လို့ရတယ်။တနည်းပြောရင်ကွာကိုကဘယ် language ပဲလေ့လာလိုက်တာအရင်မကြည့်ဘူး။ငါကလာကကောက်ကောက်လိုချင်တာ၊ company ကောက်ကောက်မှလိုချင်တာ။ဒါဆိုရင်ကိုကဘယ်လိုမျိုး company မှလိုချင်တာလဲ။လိုချင်တဲ့ company မှာဘာ language သုံးတယ်ကြည့်လိုက်အောင်မယ်။ဒါကငါလာကကောက်ကောက်လိုချင်တဲ့ဆိုရင်ဒီလိုစာပေးတွေကဘယ် language ကိုယူရင်တော့ငါလာကတော့ဘယ်လောက်ရနိုင်လဲ။ဒါကကျွန်တော်ပြောတာဒါက international မှာရဲ့average ဖြစ်တယ်အများဆုံး data တွေက US က data တွေဖြစ်တယ်အဲ့တော့ဒီလာခတိုင်းနိုင်ငံတကာမှာရဖို့တော့မလွယ်ဘူးပေါ့နော်ဒါပါရီယာနောက်ပြီးတော့ဒါပါရီယာ salary တွေပေါ့နော်
ကိုနိုင်ငံမှာဒီလောက်လက္ခဏာမရနိုင်ပဲနိုင်ငံတကာမှာဒီလောက်တော့လက္ခဏာရနိုင်တယ်အဲ့တော့ကိုနိုင်ငံတကာကိုကိုကထွက်ချင်တယ်ဆိုရင်ဒီစာပေးကိုကြည့်ပြီးတော့ငါတော့ဘယ်ဟာကိုလေ့လာမယ်အဲ့ဒီအတွက်ကြောင့်ဒီလောက်လက္ခဏာတော့ငါတို့ရမယ်ဆိုပြီးတော့ညှော်မှန်းမှန်းပြီးတော့လေ့လာလို့ရတယ်ပေါ့တနည်းပြန်ကိုယ့်ကို motivation ပေးလို့ရတာပေါ့ဗျာဘာရင်ကတော့ပြောတရားမလို့ပါဘူးကျွန်တော်ကစ်ပါပဲကျွန်တော်တို့လည်း comment line ပဲတုံးတာပဲကစ်ကိုလည်းနော်ပုံမှန်မြေမှာဆိုကိဟက်ပဲတုံးကြတယ်ဟုတ်တယ်ကိလက်တုံးတယ်ကျွန်တော်တို့လည်းကိဟက်ပဲတုံးတယ်ကိလက်လည်းတုံးတယ်ပေါ့နော်မှာ web 3မှာဆို blockchain နေအကြောင်းဒီစာပေးမှာပါလာရယ်ပေါ့နော် blockchain ကိုဘယ်လိုမျိုးမြင်ကြတလဲပေါ့တိတ်ပြီးတော့ use to တော့ဖြစ်တယ်ပေါ့ okay ဒါရရှားဟာရတော့ကျွန်တော် technology နဲ့မဆိုင်တော့ဟာဆိုကျွန်တော်မပြောတော့ပါဘူးနော်ဒီမှာဟိုဟာပိုင်းတစ်ချက်ဖတ်ကြည့်လို့ရတယ်ဒါပေမဲ့ခုနကကျွန်တော်တို့ကတော့ခုန technology တွေကတော့ဒီအရေးကြီးဆုံးပဲပေါ့နော်ဒီ technology မှာဘယ်ဟာ popular ဖြစ်နေတယ်လဲဘယ်ဟာကလူသုံးများနေတယ် salary ကဒီနှစ်မှာဘယ်လောက်ချင်းကျက်သိရှိတယ်လဲ excellent ဘာမှမသိပြီးတော့ငါကတော့ဒီနှစ်မှာကတော့ဘယ်ဟာတွေကိုလေ့လာထားရင်တော့ငါရဲ့တက်လန်ပူကောင်းပြီ salary ပူကောင်းလဲဆိုတာကိုဒီလိုစာပြေးကလေ့လာလို့ရတယ်2023စာပြေးထွက်တဲ့အခါကျရင်လည်းလေ့လာကြည့်ပါဘဝအတွက်မှာကိုယ့်ရဲ့ career ကိုနှစ်ချင်းကျက်လုပ်တဲ့ developer အတွက်အသုံးဝင်ပါလိမ့်မယ်ကျေးဇူးတင်ပါတယ်